စီမပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာမီစီမရဲ့ချစ်တော်အညာမြေအစီအစဉ်ကနေပြန်လေကြိုးဆိုပါတယ်ဒီတစ်ပတ်မှာတော့ပြူစောထီးတွေအတွက်ထွက်ပေါက်ဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးသွားကြမှာဖြစ်ပါတယ်ခင်ဗျာမြန်မာနိုင်ငံမှာ COVID-19 ကပ်ဘေးကိုခံစားနေရချိန်မှာရွေးကောက်ပွဲမေးမတမာမှုရှိတယ်ဆိုတဲ့အကြောင်းပြချက်နဲ့စစ်ဘုတ်ချုပ်တွေကအာဏာသိမ်းခဲ့ပါတယ်ဒီလိုအာဏာသိမ်းပြီးနောက်ပိုင်းမှာခုခံတော်လှန်လာတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေကိုထိန်းချုပ်ဖို့အတွက်စစ်တပ်ကကြောထောင်းနောက်ခံပြီးပြီးတော့မှပြူစောထီးအဖွဲ့တွေကိုဖွဲ့စည်းခဲ့ပါတယ်လက်တဆုပ်စာစစ်ဘုတ်ချုပ်တွေရဲ့အကျိုးစီးပွားကိုကာကွယ်နေတဲ့ပြူစောထီးတွေရဲ့ရည်တည်ချက်ကပြောင်းသင်းပြီလားပြူစောထီးတွေမှာထွက်ပေါက်ရှိလားဒါတွေကိုကျွန်တော်တို့ဆွေးနွေးကြမှာဖြစ်ပါတယ်ဒီကနေ့ဆွေးနွေးပွဲမစတင်ခင်မှာဆွေးနွေးပွဲအကြောင်းအရာနဲ့ဆက်ဆက်တဲ့ရုပ်သံသတင်းတူတပုတ်ကိုပေးပို့ထားတာရှိပါတယ်2မိနစ်ခွဲနဲ့3မိနစ်ကြာရှိတဲ့အဲ့ဒီရုပ်သံသတင်းတူကိုအရင်ဆုံးကြည့်ရှုနားဆင်ပါခင်ဗျာမြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းလိုက်ပြီးနောက်စစ်ကောင်စီတပ်ဖွဲ့ဟာသူတို့ရဲ့အင်အားကိုဖြန့်ကျက်နိုင်ဖို့အတွက်မြန်မာနိုင်ငံအနှံ့ပြည်သူ့စစ်အဖွဲ့တွေပြူစောထီးအဖွဲ့တွေဖွဲ့စည်းပြီးလက်နက်တပ်ဆင်ပေးခဲ့ပါတယ်အညာဒေသမှာဆိုရင်ကျန်းခံရေးပါတီဝင်တွေအမျိုးသားရေးခေါင်းစဉ်နဲ့စစ်ကောင်စီရဲ့တင်းသွင်းခြင်းခံရသူတွေဟာပြူစောထီတွေဖြစ်လာပြီးပြူရွာတွေလည်းပေါ်ပေါက်လာပါတယ်။အစောပိုင်းကာလတွေမှာတော့ကံဘလူး၊ရွှေဘုံနယ်အနောက်ခြမ်းဝက်လက်စတဲ့ဒေသတွေဟာပြူစောထီများအားကောင်းတဲ့ဒေသတွေဖြစ်လာပါတယ်။ဒါပေမဲ့လည်းတော်လိုင်းအင်အားစုတွေအားကောင်းလာတာနဲ့အမျှပြူစောထီတွေဟာရိတ်ခါကအစပိတ်ဆို့ဖြတ်တောက်ခံထားရတဲ့အခြေအနေတွေဖြစ်လာနေပြီးစခန်းစွန့်ကွာထွက်ပြေးတာတိုင်းဆောင်ရတာတွေရှိလာတယ်လို့ရွှေဘုခရိုင်တရင်လေးရဲ့ပြောရင်းဆိုခွင့်ရှိသူတို့ကပြောပါတယ်ဒီကောင်လေးရဲ့လက်တလောအချင်းကြီးကတော့လုံးဝစိတ်တကြဆင်းနေရလို့ကျွန်တော်မြင်တယ်ဘာလို့လဲဆိုတော့သူတို့အရင်ရောက်ပိုင်းကပဲစခန်းစွန့်ခွာထွက်ပြေးလာတာတွေရှိတယ်ဒီနောက်ပိုင်းကျွန်တော်တို့ဒီတော်လရေးတက်တွေကသူတို့စခန်းတွေစီကိုရိတ်ခါလာပို့နိုင်တဲ့လမ်းကြောင်းတွေကိုကျွန်တော်တို့ဖျက်တောက်တာတွေကြားပြတ်တိုက်ခိုက်တာတွေပြီးလို့ရှိရင်သူတို့စခန်းတွေကိုနေ့စဉ်မပြတ်ချိန်ချောက်တိုက်ခိုက်တာတွေရှိတာကြောင့်ဒီကောင်လေးလည်းတဖြည်းဖြည်းမနေရတော့ပဲဆုံးခွာသွားတဲ့အခြေအနေမှာရှိနေတယ်ဗျဒီလိုအခြေအနေတွေဖြစ်လာတဲ့အခါမှာသူတို့ရဲ့ထွက်ပေါက်ဆိုတာထက်ဘာလို့တင့်လဲဆိုတော့သူတို့တွေမှာမိသားစုတွေရှိတယ်သူတို့ရှင်တန်ရမယ့်ဘဝရှိတယ်သူတို့ဘဝကိုသူတို့အကောင်းဆုံးရှင်တန်နိုင်ဖို့အတွက်ပြည်သူနဲ့ပြည်သူရက်တည်ပေးပါမျက်စိကိုဖွင့်ပါနားကိုဆွင့်ပေးပါပြူစောထီးတွေအနေနဲ့သူတို့နဲ့သူတို့ရဲ့မိသားစုဘဝတွေရှင်တန်လွတ်မြောက်နိုင်ဖို့အတွက်ဆိုရင်ပြည်သူပဲရက်တည်ပြီးတော်လိုင်းတက်ဖွဲ့တွေထံပူပေါင်းခြင်းကသာလင်သူတို့အတွက်အသက်ချမ်းသာရမယ်တခုတည်းသောနည်းလမ်းဖြစ်တယ်လို့ဆိုကြပါတယ်။ဒါပေမဲ့လည်းပြူစောထီးတွေအနေနဲ့လက်ရှိစီးရဲအခြေအနေနိုင်ငံရေးအခြေအနေတွေနဲ့ပတ်သက်လို့မှန်ကန်တဲ့သတင်းချက်လက်မရတာတွေကြောင့်ပြည်သူပဲရက်မလာနိုင်သေးတာဖြစ်တယ်လို့ကံဘလူနေကန်လည်းဖြစ်အမျိုးသားညီညွတ်ရေးအစိုးရရဲ့စကိုင်းတိုင်းတိုင်းကျန်းမာရေးတာဝန်ခံတအူးလည်းဖြစ်တဲ့ဒေါက်တာကျော်သူဟန်ထွန်းကသုံးသပ်ပါတယ်။အဓိကတော့လောကသူတို့မှာသတင်းချက်လက်ဒီဒီပြည်ပြည်ဝါဝမရဘူးပေါ့နော်လက်ရှိနိုင်ငံရေးအခြေအနေစစ်ရေးအခြေအနေတွေတို့ဒီဟိုဟာတည်ယူထားတာမသိဘူးပေါ့နော်ဟောမသိတဲ့အခါကျတော့ဒီတို့ဒီဆော့လာဖို့ဆိုတာလည်းဒီဟိုအခက်ခဲရှိတာပေါ့နော်ဟောပြီးတော့ဒီလက်ရှိအခင်းအကျင်းတွေကိုတို့မြင်လို့ရှိရင်တော့ဒီအညာခံကြကြအညာခံမဲ့သဘောတွေတော့ရှိတာပေါ့နော်စစ်ကောင်စီအခိုင်အမာတက်ဆွဲထားတဲ့ဒေသတွေမှာပြူစောထီးတွေအားကောင်းပြီးစစ်ကောင်စီတပ်ဖွဲ့နဲ့အတူခြေရွာတွေကိုစစ်ကြောင်းထိုးတာတွေပြည်သူပိုင်ပစ္စည်းတွေကိုလူယူတာတွေနေအိမ်တွေကိုဖျက်ဆီးတာတွေဖြင့်အာဓမ္မပြုကျင်တာတွေကိုလည်းလှုပ်ဆောင်တတ်ကြောင်းဒေါက်တာကျော်သူဟန်တို့ကဆိုပါတယ်အမျိုးသားရေးဝါဒမိုင်းနဲ့တိမ်သွင်းခံထားရတဲ့ပြူစောထီးတွေအနေနဲ့တဦးစားနှစ်ဦးစားလောက်သာပြည်သူပိုင်ရည်တည်တာလားမျိုးရှိနေပါတယ်ရွာလုံးကျွတ်လင်းဝင်တာလားမျိုးမရှိသေးပဲစစ်ကောင်စီနဲ့ပူးပေါင်းနေကြဆဲလည်းဖြစ်ပါတယ်နိုင်ငံအနှံ့တိုက်ပွဲတွေမှာစစ်ကောင်စီတပ်ဖွဲ့တွေဟာစစ်ရှုံးနေတဲ့အခုလိုအချိန်မျိုးမှာပြူစောထီးတွေအနေနဲ့ပြည်သူနဲ့ပူးပေါင်းပြီးဆရာနာရှင်တော်လိုင်းရင်မှာအတူပူးပေါင်းပါဝင်ဖို့အကောင်းဆုံးအချိန်ဖြစ်တယ်လို့အညာဒေသကတော်လိုင်းရင်အင်အားစုတွေနဲ့ပြည်သူတွေကတိုက်တွန်းတာကြပါတယ်ခင်ဗျာမီစီမသတင်းခန်းကသတင်းထောက် MTO ပေးပို့တဲ့ရုပ်သံသတင်းတူကိုကြည့်ရှုနားဆင်နေကြရတာဖြစ်ပါတယ်ဒီနေ့အစီအစဉ်မှာပါဝင်ဆွေးနွေးမယ့်ပုဂ္ဂိုလ်3ဦးရှိပါတယ်ကျွန်တော်မိတ်ဆက်ပေးခြင်းပါတယ်ပထမတဦးကတော့ဒေါက်တာနန်းဝင်းဖြစ်ပါတယ်ဒေါက်တာနန်းဝင်းကပလဲမျိုးနယ်ပါကဖရဲ့ဒုတာဝန်ခံတဦးဖြစ်ပါတယ်နောက်တူကတော့ရေးပေါ်ပြည်ဖြူကျော်ဖြစ်ပါတယ်ရေးပေါ်ပြည်ဖြူကျော်ကကျော်က EPSDF ရဲ့စစ်ကြောင်း3ရဲ့ပြန်ကြားရေးတာဝန်ခံဖြစ်ပါတယ်နောက်တူကတော့ဒေါ်မေထားဖြစ်ပါတယ်ဒေါ်မေထားကဝက်လက်မျိုးနယ်ကဒေသခံတဦးဖြစ်ပါတယ်ဆိုတော့ဒေါက်တာနေဝင်းကိုပြည်ဖြူကျော်ဒေါ်မေထားမီစီမရဲ့ချစ်တော်အညာမြေအစီအစဉ်မှာပါဝင်ဆွေးနွေးကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်ခင်ဗျ
ကျွန်တော်ဒေါက်တာနေဝင်းနဲ့အရင်ဆုံးဆက်လိုက်ချင်ပါတယ်ဒေါက်တာနေဝင်းရေဆိုတော့ဒီဒေါက်တာနေဝင်းကပလဲမြို့နယ်အတွင်းမှာဆိုတော့ဒီပလဲမြို့နယ်အတွင်းမှာဒီစစ်ကောင်စီကအခုຫນွေဥတော်လှန်ရေးကာလအချိန်မြင့်လာတဲ့အချိန်မှာဒီစစ်ကောင်စီကပြူစောထီအဖွဲ့တွေကိုတိုးချဲ့ဖွဲ့စည်းကြတွေရှိလာနေလားဒီပလဲဒေတာအတွင်းကဒီမြေပြင်ကပြူစောထီတွေအခြေအနေကိုဒေါက်တာနေဝင်းအရင်ဆုံးပြောပြပေးပါခင်ဗျာဟုတ်ကဲ့ပါဗျာအပထမအဦးဆုံးမေးခွန်းရရကျွန်တော်တို့ချက်ဖွဲ့စည်းတာရှိသလားဆိုတော့ကျွန်တော်တို့ပလဲမှာအပြူသောတိနဲ့ပတ်သက်ရင်စူးကုံကြီးရွာနဲ့ MP ကြီးရွာပြူရွာနဲ့ရွာရှိပါတယ်အဲဒေါ်လာရေးကနဦးကာလကလေးကဒါဒီစီးပြီးကုံနဲ့ပြူသောတိကြီးရွာနဲ့ရွာကိုဒါစတင်ဖွဲ့စည်းခဲ့တယ်လက်ရှိအချိန်ဒီထက်မှန်တို့ချက်ဖွဲ့စည်းနိုင်တာမျိုးလည်းမရှိပါဘူးဗျာဟိုဒီပြူရွာနဲ့ရွာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒေါ်လာရေးအင်အားစုတွေအားလုံးစုပေါင်းပြီးတော့ထိန်းချုပ်နိုင်ဖို့ရာစူးစမ်းတယ်သူတို့ရဲ့ဒီအသူတို့ရွာကနေအပြင်ထွက်ပြီးတော့ရိတ်ခါသူဆောင်တဲ့ကဏ္ဍတွေကိုစိုးလူနိုင်လုပ်တဲ့ကဏ္ဍတွေလောက်တာတွေကိုလည်းပဲကျွန်တော်ထိန်းချုပ်နိုင်ဖို့ထပ်မံကြိုးစားနေတဲ့သဘောပဲရှိပါတယ်ထပ်မံတိုးချဲ့ဖွဲ့စည်းထားတာကတော့မရှိပါဘူးဗျာလက်ရှိအချင်းအားပဲရှိပါတယ်ဟုတ်ဟုတ်ကဲ့ဒါဆိုရင်ဒီပြူစောထီတွေနဲ့ဒီစစ်ကောင်စီပူပေါင်းစစ်ကြောင်းတွေကဒီဒေတာဟိုကိုနန်းဝင်းတို့ဒေါက်တာနန်းဝင်းတို့ဒေတာတဝိုင်းမှာအရင်လိုမျိုးစစ်ကြောင်းထိုးနိုင်တဲ့အခြေအနေကဘယ်လိုရှိပါလဲခင်ဗျာအဲကျွန်တော်တို့နေနေတွေကိုစစ်ကြောင်းမတူနိုင်ခဲ့တဲ့အတိုင်းတော်ဆိုတော့ကျွန်တော်တို့9လ7လဝင်းကျင်လောက်ရှိပြီလို့ကျွန်တော်တို့ယူဆရပါတယ်အဲ့တော့9လ7လလောက်ရှိပြီဆိုတာကဘာကြောင့်လဲဆိုတော့ကျွန်တော်တို့မြေပြင်တော်လိုင်းအင်အားစုတွေရဲ့အင်အားကောင်းလာမှုနောက်တော့ကစူးစီးကျက်လက်လာမှုနောက်တော့ကဒီတပ်ဆိုင်ရာကကွက်ကြီးတွေရဲ့လောက်မှာကျွန်တော်တို့ COC ကြကြလှုပ်ရှားနိုင်မှုတွေကြောင့်ကျွန်တော်တို့ဒီကောင်းကောင်းမွန်မွန်အရင်ကစစ်ကြောင်းတွေကိုကျွန်တော်တို့ကောင်းကောင်းမွန်မွန်ဖျက်တောက်နိုင်ခဲ့တယ်တတိယရောက်ဖျက်တောက်နိုင်ခဲ့တဲ့နောက်ပိုင်းမှာကျွန်တော်တို့ဘက်ကဒါစစ်ကြောင်းမထိုးနိုင်ခဲ့တာ9လ10လဝင်ကျင်ရှိပါပြီအဲနောက်အကြောင်းအရာတစ်ခုကတော့ကျွန်တော်တို့ဒီမြောက်ပိုင်းမှာဒီ CA ဖော်ဆောင်မှုတွေနောက်တော့ Mandalay PDA တွေရဲ့လက်ရှိလှုပ်ရှားမှုတွေရတို့ဒါ CA ပြန်ကြန့်ထားတဲ့ပေါ်တရားတွေလည်းရှိတဲ့အတွက်ကျွန်တော်တို့ဒီရင်းမပင်ခရံပလဲမြို့နယ်မှာတော့ဒါစစ်ကြောင်းထိုးနိုင်မှုမရှိခဲ့တာ9လ10လဝင်ကျင်ရှိပါပြီဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ရေးပေါ်ပြပြိုးကြော်ကိုဆက်ပြီးအလှည့်ပေးချင်ပါတယ်ခင်ဗျာဆိုတော့ရေးပေါ်ပြပြိုးကြော်တော့ APSDF စစ်ကြောင်းတွေပူပေါင်းစစ်ကြောင်းတွေကဒီပြူစောထီစခန်းတွေကိုတိုက်ခိုက်တဲ့ထိုးစစ်တွေကိုအခုတလောမှာဟိုခက်စိတ်စိတ်ကျွန်တော်တို့တွေ့လာရပါတယ်ဆိုတော့ဒီပြူစောထီတွေကပြူစောထီတွေဘက်ကအမြဲတမ်းပြောလဲပြောထားရှိတာကသူတို့ဟာမျိုးပါသာတသနာနဲ့ဒီရဲရွာလုံခြုံရေးကိုကာကွယ်ရတာပါဆိုပြီးအစဉ်အမြဲပြောကြလဲရှိပါတယ်ဆိုတော့အဲ့ဒီပြောကြချက်နဲ့ပတ်သက်ပြီးတော့ရေးပေါ်ပြပြိုးကြော်ဘယ်လိုသုံးသပ်မိပါလဲခင်ဗျာအဓိကတော့ပြူစောထီတွေကဟိုကျွန်တော်တို့ဒီပေါ့နော်လက်ရှိမြင်ရသမျှကျွန်တော်တို့ဖမ်းမိလာတဲ့ပြူစောထီတွေကိုကျွန်တော်တို့စကြောလို့ရသမျှကတော့ဘာတွေပဲအဓိကသွားတွေ့လဲဆိုတော့သူကရွာမှာရှိတဲ့ခေါင်းဆောင်တော့ဦးတီအောင်နဲ့လယ်ဝဲသူတွေကစီခိုင်းမှုတွေကိုတော်များများတွေ့လာတယ်အဲ့ဒီခေါင်းဆောင်တွေကသူတို့အကျိုးစီးပွားအတွက်သူတို့လှုပ်ချင်ရလှုပ်ဖို့ရအတွက်နောက်ပိုင်းသူတို့ကဘာလုပ်လဲဆိုတော့အဓိကအားဖြင့်ကတော့လောင်ကစားသမားတွေများတယ်အဲ့လောင်ကစားသမားတွေကသူတို့လောင်ကစားကိုစစ်ကောင်စီကနေလွတ်လပ်လပ်လောက်ခွင့်ပေးဖို့ရအတွက်တချို့ကောင်တွေကပြစောတိဖြစ်လာတာဖြစ်တယ်။အဲ့လိုပုံစံမျိုးနဲ့ကြံတဲ့ရက်ရွာမှာရှိတဲ့လူငယ်တွေကိုသူတို့ဆွဲဆောင်စည်းရုံးနဲ့အဲတချို့ဆိုရင်ဒီရောနော်စစ်မှုမထမ်းချင်ဘူးလားမင်းတို့စစ်မှုထမ်းဦးတွေပေါ်ပေါက်လာပြီးမှဝင်လာတဲ့စစ်မှုပြစောတိတွေလည်းတွေ့လာတယ်။မင်းတို့စစ်မှုထမ်းမထမ်းချင်ဘူးလားစစ်မှုမထမ်းချင်ရင်တော့မင်းတို့ကောင်တွေဟိုဒီပေါ့နော်ကိုရက်ကိုရွာကိုကာကွယ်ဖို့ရအတွက်ဒီငါတို့ပြည်သူစစ်လို့ခေါ်တဲ့ပြစောတိတဲကိုဝင်ရမယ်ပေါ့နော်အဲ့လိုပုံစံမျိုးနဲ့သူတို့ချိန်ချောက်ခေါ်ယူထားတဲ့ပြူစောစီးတချို့ကိုလည်းကျွန်တော်တို့တွေ့ရှိထားရတယ်။အဲအဓိကကတော့အမျိုးဘာသာသာသနာဆိုတဲ့ခေါင်းစဉ်ကြီးကိုတော့သူတို့ကင်ထားတာလည်းတွေ့တယ်။ပြီးတော့ကြတော့သူတို့အကျိုးစီးပွားကိုလည်းသူတို့ကင်ထားတာတွေ့တယ်။ပြီးလို့ရှိရင်တော့သူတို့ရက်ရွာကိုငါတို့ရက်ရွာကိုငါတို့ကာကွယ်ရမယ်ဆိုတဲ့သကလုံးတွေကိုသူတို့ပြောဆိုပြီးမှပဲဒီပေါ့နော်တချို့နားမလည်တဲ့လူငယ်တွေကိုပြူစောထီတဲ့ကိုတိုင်သွင်းစီယုံထားတာကိုလည်းပြန်လည်းတွေ့ရှိရပါတယ်ဗျ။ဟုတ်ကဲ့ဟုတ်ကဲ့အဲကျွန်တော်ဆ ्याम ဒေါ်မီထားကိုဆက်ပြီးလှည့်ပေးချင်ပါတယ်ဆ ्याम ဆိုတော့ဆ ्याम ဒေါ်မီထားကဝက်လက်ကဒေသခံတူဖြစ်ပါတယ်ဝက်လက်မျိုးနယ်ဆိုတာကလည်းဒါပြူစောထီတွေအားကောင်းတဲ့ဒေသတွေထဲကတစ်ခုအပါအဝင်ဖြစ်ပါတယ်ဆိုတော့ဆ ्याम ဒေါ်မီထားဝက်လက်မျိုးနယ်အတွင်းမှာပြူစောထီတွေနဲ့အဲပြူစောထီတွေရဲ့ရန်ကဘယ်လောက်ထိဆိုးဆိုးဝါးဝါဘယ်လိုအခြေအနေရှိနေပါလဲဒေါ်မီထားအဲ့ဒီအခြေအနေနဲ့ပတ်သက်ပြီးတော့လည်းဆွေးနွေးပေးပါအောင်ခင်ဗျာโอเควันนี้เป็นการที่เรียนรู้ที่เราต้องเอาโซย่ามาสิเอาเลยนะสรว่าจมารดีวันนี้เป็นการที่เรียนรู้ที่เราก็ดีตรุเอดีเดตเรียนได้มาดีดีละเนาะไอ้จาวินมาจาวินมาส่งชื่อตรุเอดีตัจจุรีนาบิโลจโลเกตังเรมีได้เปาะเนาะไอ้หลุมโกซาบิเนไอ้หลุมမျိုးတွေကိုသူတို့တွေကလူသားတိုင်းကပြီးတော့ရတယ်ဟိုမျိုးပေါ့เนาะ
ဆိုတဲ့ဆိုပြီးတော့ဒီရွာထဲမှာရှိတဲ့เนาะဒီပြည်သူတွေပိုင်းဒီစနေကရောခလို့ချက်ပြီးစားတော့ကြတယ်စားပြန်လဲတိုင်းနဲ့သူတို့တွေပြည်သူတွေပိုင်းနဲ့ဒီဖနဲ့ဆမတော်မေထားလိုင်းကြတော့ပါတယ်ဆိုတော့ဆမတော်မေထားကိုကျွန်တော်ဆမလိုင်းတက်လာတဲ့အချိန်မှာဆက်ပြီးမေးပါမယ်အခုတော့လိုင်းတက်လာတာပြန်တွေ့တယ်ဟုတ်ကဲ့အဲ့လိုတွေသူတို့တွေရွာထဲမှာဝင်စားတာပြီးပြည်သူရဲ့ဒီပြည်သူတွေပိုင်းဒီဘောနောတာဘာပဲဖြစ်ကဲပဲဒီနေဘင်းကုန်နန်းနေနောက်ပိုင်းကျတော့အဲ့ဟာတွေယူတဲ့ပြင်ကိုသူတို့တွေကကုန်းလမ်းမှာဆိုလို့ရှိရင်တော့ကားတွေရဲ့ဒီပစ္စည်းတွေတင်နေအဲရေလမ်းမှာဆိုလို့ဒီဆက်လေဒီဟိုဖောင်းနေပြီဟုတ်ကဲ့ SM Domi ထားကတော့သူတို့ဒေတာအတွင်းမှာကြုံတွေ့နေရတဲ့ပြူစောထိတွေရဲ့ရန်ဘေးအခက်အခဲတွေကိုပြောပြသွားတာဖြစ်ပါတယ်အဲဆမတ်ဒိုမီထားဘက်ကဟုတ်ကဲ့အင်တာနက်လိုင်းအခြေအနေကတော့နည်းနည်းဆိုးပါတယ်ဟုတ်ကဲ့ဆမတ်ကြားရပါလားဟုတ်ကဲ့တို့တွေယူနေပြီးနောက်ဆုံးတို့တွေရဲ့ဒီတောင်သူတွေရဲ့ဘွားတွေပါမကျန်တို့တွေရဲ့နောက်ဆုံးဒီကလပ်ဖို့ဒေါ်လာတွေပုံလို့ယူနေသူပြောချင်ဒီတောင်သူတွေရဲ့ဒီဈာတွေဆိုလို့ချင်လဲတို့ဒီစပါလေးစလက်မီးရှို့တာတွေအထိအခုလုံးတယ်နောက်ဆုံးတို့တွေဘယ်လောက်ဆိုးဆိုးဘွားဘွားလုံးလဲဆိုဒီရဲ့ဒီဒီကရင်ကျင်တာတွေနောက်ဆုံးပုံဆောင်ခင်တွေပါမကမရင်ကျင်တာတွေတက်ဖြတ်တာတွေဒီသူအဲ့လောက်ဒီစိုးစိုးဝါးဝါးတွေပေါ့နော်ဒီပြူတွေကအဲ့လောက်ဒီသူတို့လုံးတယ်နောက်ဆုံးဘလောက်ထိပဲလုံးလဲဆိုကျမတို့အဲဒီဘုရားဘာသာမြန်မာလူမျိုးတွေကိုးခွဲတဲ့ဒီဖျားဆင်းမှုတော့တော့ဒီရွှေတင်ကန်းတွေကတ်ထားတာတို့ရွှေတွေအနေနဲ့ပေါ့နော်အဲအဲ့ဒါတွေကိုသူတို့လိုချင်လို့ဟုတ်ကဲ့နောက်ဆုံးရွာစင်တွေမှာအထိသူတို့တွေကပစ္စည်းတွေယူပြီးလို့ချင်ရင်ရွာစင်တွေမှာသူတို့မီးရှို့တာတွေအထိအားလုံးပဲသူတို့လုပ်နေကြဟုတ်ကဲ့အင်တာနက်ဟုတ်ကဲ့အင်တာနက်လိုင်းမကောင်းတာကိုတီးခံပေးကြဖို့မြစ်တာရက်ခံပန်ကြားလိုပါတယ်ဆမဒေါ်မီထားကတော့သူတို့ဝက်လက်ဒေတာအတွင်းမှာကြုံတွေ့ရတဲ့ခြေနေကိုပြောပြသွားတာဖြစ်ပါတယ်ကျွန်တော်ဒေါက်တာနဲဝင်းကိုဆက်ပြီးအလှည့်ပေးခြင်းပါတယ်ဟုတ်ကဲ့ဆိုတော့ဒေါက်တာနဲဝင်းတို့ဒေတာဘက်မှာပြူစောထိတွေကဒီပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေဘက်ကိုဟိုလက်နက်ချပြီးတော့အဲကူပြောင်းလာတဲ့သတင်းတွေလည်းကျွန်တော်တို့ကြားနေရပါတယ်ဒေါက်တာနန်းဝင်းတို့ဒီပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေဘက်ကဘလို့နီလက်တွေနဲ့ဘလို့ဆက်ပြီးစီမံပါလဲခင်ဗျာဒီအခြေအနေနဲ့ပတ်သက်ပြီးတော့ပြောပြလို့ရသလားပြောပြပေးပါခင်ဗျာဟုတ်ကဲ့ပါကျွန်တော်တို့ဒီတက်ဆိုင်ရာကျွန်တော်တို့မျိုးနယ်ပါဖာပါကဖာဒါမှမဟုတ်လည်းတရင်တက်ဖွဲ့ပေါ့နော်ဟောတခြားဒီလက်နက်ကိုင်ဖွဲ့စည်းတွေဒီကိုကျွန်တော်တို့ဒီပြည်သူ့ကြီးတွေလက်နက်ချလင်းဝင်လာတာဆိုလို့ရှိပါလေဗျာနော်အဲ့လိုလက်လက်ကြလင်းဝင်လာတာတွေကိုကျွန်တော်တို့ဘယ်လိုစီမံကြတော့ဆိုတော့ကျွန်တော်တို့ဒါပထမဦးဆုံးလက်လက်ကြလင်းဝင်တဲ့အတွက်ကျွန်တော်တို့ကြိုဆိုပါတယ်အဲကြိုဆိုတယ်ဒါကဒီကောင်းကောင်းမွန်ဆက်ဆက်နေသူတို့ရဲ့ဒီစောင့်ဝင်နေရေးတွေကိုကျွန်တော်တို့ဒါတက်ဆန်းနဲ့မြပေါ့ကျွန်တော်တို့တက်ဆန်းနဲ့မြဖြည့်ရှင်းပေးတယ်အဲပြီးရင်တော့ကျွန်တော်တို့ဘယ်လိုပြောပေါ့တော့ဒီဒါဒေါ်လာအေးကာလာလက်နက်ကင်ကာလာစီအရာကျွန်တော်သွားနေရတဲ့ကာလာဖြစ်တဲ့အတွက်ဒါသူတို့ကိုကျွန်တော်တို့ကတော့ငုံလင်းလင်းပြောရရင်ယုံကြည်တော့မယုံကြည်တော့ပေါ့အဲဒါကြောင့်ဘယ်လိုကျွန်တော်တို့စီအရာဆိုရင်လည်းပဲသူတို့ကိုတက်နိုင်နေမြဒါသူတို့ကထိန်းသိမ်းထားရတဲ့ခန္ဓာတွေရှိတယ်။အဲအဲ့လိုမျိုးပဲနဲ့ဒါဒီတခြားပြည်သူတွေလင်းဝင်လာတဲ့ခန္ဓာမျိုးပေါ့။နော်ဒီလက်နက်ကိုင်မျိုးပဲနဲ့တခြားလင်းဝင်လာတဲ့ခန္ဓာမျိုးဆိုတော့ကျွန်တော်တို့ဒီကျွန်တော်တို့မျိုးနဲ့ပါကပါအဲ့ရထိန်းချုပ်မှုအောင်ပါပဲသူတို့ကဒါကျွန်တော်တို့ဒီစောင့်ကြည့်ထိန်းသိမ်းထားတယ်။အဲ့တော့လက်နက်ကိုင်တွေလင်းဝင်လာတဲ့နောက်ဆိုရင်တော့ဒါလက်နက်နဲ့ကွာလင်းဝင်လာရင်ကျွန်တော်တို့ဘက်ကဒါဒီတပ်ဆိုင်ရာပါကပါကဒါတပ်ဆိုင်ရာအမိုးဒီကဝေးဝင်ကြီးဌာနကိုအကြောင်းကြားမယ်။ကြားပြီးတော့ဆိုရင်သူလက်နက်နဲ့ဖြစ်တဲ့အတွက်သူ့ရဲ့ထိုက်တဲ့နဲ့ထောက်ပံ့ကြီးကိုကျွန်တော်တို့ပေးအပ်တယ်။အဲပေးအပ်ပြီးတော့ဆိုရင်စောလေးကကျွန်တော်ပြောသလိုပဲပေါ့။နော်ကျွန်တော်တို့စောင့်ကြည့်တယ်။ထိန်းသိမ်းနေ။စောင့်ကြည့်ထိန်းသိမ်းပြီးတဲ့နောက်မှာကျွန်တော်တို့ဒီယုံကြည်စိတ်ချရတဲ့အခန္ဓာတစ်ခုကြီးရောက်လာပြီးတော့ဆိုရင်တော့သူ့ကိုကျွန်တော်တို့ဒါတာမန်ပြည်သူတွေရောက်အနေနဲ့ကျွန်တော်တို့ဆက်လက်ထားကြည့်တယ်။အဲဒေါ်လာအေးကာလာအစုံမှာတော့ဒါကျွန်တော်တို့စီစဉ်တော့တော့ဒါလက်နက်ကင်ပြီးတော့ကျတော့ကျွန်တော်တို့ဒီအဲဒေါ်လာအေးအစုတွေကိုတိုက်ခိုက်ခဲ့တဲ့အတွက်ဒါဥရေအကြောင်းအရာရေးယူနိုင်ဖို့ကျွန်တော်တို့ဆက်လက်စီမံဆောင်ရွက်သွားမှာဖြစ်ပါလိမ့်မယ်။ဟုတ်ကဲ့ဟုတ်ကဲ့အဲကျေးဇူးတင်ပါတယ်ကျွန်တော်ရေးဘော်အပြည့်ပြိုးကြော်ဘက်ကိုကျွန်တော်ဆက်ပြီးလှည့်ပေးခြင်းပါတယ်ကျွန်တော်ဒီနေရာမှာနည်းနည်းလေးသိချင်တာကဒီရေးဘော်အပြည့်ပြိုးကြော်တို့ ABSDF ပူးပေါင်းစစ်ကြောင်းတွေကအဲဘယ်နေရာတွေမှာဒီပြည်စိုးတိစခန်းတွေကိုသွားပြီးတိုက်ခိုက်တာစစ်ကောင်စီစခန်းတွေကိုသွားပြီးတိုက်ခိုက်တာရှိနေမှာလက်တလို့ဒီတိုက်ခိုက်မှုလုပ်နေတဲ့စစ်စင်ရေးတွေနဲ့ပတ်သက်ပြီးတော့နည်းနည်းလောက်ပြောပြပေးလို့ရမလားခင်ဗျအဲကျွန်တော်တို့လက်ရှိကတော့ဒီပေါ့နော်ပခုတ်ကူနယ်ပေါ့နော်ပခုတ်ကူနယ်ဒီမြစ်ချေချားမှာရှိတဲ့ဒီပြည်စောတိကျေးရွာပေါ့เนาะပြည်စောတိကျေးရွာနဲ့စစ်ခန်းတွေကိုကျွန်တော်တို့ဝင်ရောက်တိုက်ခိုက်နေတာရှိတယ်။အဲကျွန်တော်တို့အာငါးလပိုင်းပေါ့เนาะမေလ26ရက်နေ့ကကျွန်တော်တို့ဖလောင်ဝကျေးရွာမှာထိုင်နေတဲ့ဖလောင်ဝကျေးရွာမှာထိုင်နေကျွန်တော်တို့စစ်ကောင်စီစခန်းပေါ့เนาะစစ်ကောင်စီနဲ့ပြည်စောတိစခန်းကိုရေတန်းကင်းစခန်းကိုကျွန်တော်ဝင်ရောက်တိုက်ခိုက်တယ်။အဲဂျွန်လကျွန်တော်တို့25ရက်နေ့မှာဂျွန်လ25ရက်နေ့မှာတော့ကျွန်တော်တို့
di sekarang si di mana tu si pekakumyo ni semakan mana pelanu osu semakan di tu se mana jual di jual jauh jono wayang tak kait ada si de, ayo we di lapan mana Julai jono nasi ni mah sekolah ni ni mah jono orang tak jual mana jual di sekarang ni dulu jual ni mah si de di mana jual di cecah ni thailand ni ada jono wayang tak kait ada si barat dia. Okay, okay. So lor, dekat lor, pusing otir we sura galai dah. Pidu dega, pidu babe. Adi lor, adi di pidu kau kau tak boleh wenda ni ni boleh. Di pusing otir we kau tua tay deka, pusing otir we ni tay boleh we pide deka. PDF tu ye terbawa deka, belum sih de. Di pusing otir we kau bahaya jene. Adi kau lor, jenar lor, dulu lene cahen lor, jenar lor kau, ah, tak kau cahda kau bila we pia. Semai bila lor, jenar lor sih de. Tu mal lene cahen, jenar lor pian pian di jahar abe. Tahu lor, oh, saya terbawa mah. Tu tak kau tak luni jahara, cete. Atau tu lene cah la deh, tu lene cah niang kan. Tapi baru mah tu lene cah niang kan alu sih, no. Jangan lu lesi, oh pansi jahsi thale tu lu sih, no. Jangan lu, oh sejauh ini, bah no, sememian ni lah bersih deh, oh no. Jangan cah niang lu, jangan lu lu lene, bah no, tu cungang thale, cungang thale bersih deh, me. Cungang thale mah bersih, jangan lu tu lu kau lu lene, isi ni jangan lu thale, tu lu cah niang, oh bah no, siwa kudamu asalu bah no, tu lene cah niang kan, jangan lu ka. พี่ว่าดาวน์อยู่บีเดียบ่ไอ้โลนี่ทำอยู่ที่จันทร์ราชีเดโอเคโอเคบ่สำหรับพิซซ่าที่เรียกว่าเลนเนชั่นผู้แข่งเล่นเนี่ยค่ะแต่ตอนนี้ทำอยู่ที่ดูยังต้องเปลี่ยนใจด้วยกันว่าเป็นลูกชิบาร์เลยครับเนี่ยตอนนี้ทำอยู่ที่ดูยังอ่ะที่กันเราเสียดบ่าวลูกแบบพี่ว่าเราไม่บ่ตอนนี้ที่ที่ว่าเราเลนเนชั่นเลยที่ว่าเราของส่งนี่ตัวของส่งนี่ตีมาเลนเนชั่นที่ว่าเราเนี่ยก็เราที่พิซซ่าที่เรียกว่าเราตัวที่มาจีกงมาเลนเนชั
ဆရာမကျွန်တော်အတင်ကြားပါလားခင်ဗျာဟုတ်ကဲ့ကြားပါလေဆရာရှင်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဆရာမတို့ဟိုနေဘက်မှာလဲပြူစောထီတွေကဟိုတကယ်အားကောင်းတဲ့အဲစုဖွဲ့မှုတွေရှိတဲ့ဒေသလေးဖြစ်တဲ့အခါအဲဒီပြူစောထီတွေနဲ့ပတ်သက်ပြီးတော့ဆရာမဒေါ်မေထာဘလို့အကြံပြုတိုက်တွန်းချက်တိုက်တွန်းချင်ပါလေခင်ဗျာဒီပြူစောထီတွေနဲ့ပတ်သက်ပြီးကျွန်မတို့ဒေသမှာတော့ရှိတာပေါ့ဆရာရေဒီပြူစောထီတွေနဲ့ဘလို့ကြံပေးချင်တာလဲဆိုတော့ကျွန်မတို့သူတို့တွေကဒီဘောနော်ဒေါ်လာရေးအင်အားစုတွေစီကိုသူတို့တွေဒီဘောနော်အလံပြူထောင်ပြီးတော့ဘောနော်အဲ့လိုမျိုးလက်နက်ချပြီးတော့နေမယ်ဆိုလို့ချင်ရတော့ကျွန်မတို့အနေနဲ့ကတော့ဟိုဘယ်လိုပြောမလဲဆိုတော့တော်တော်လေးဟိုအဆင်ပြေတာပေါ့ဟာဟုတ်ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကျွန်တော်ဒေါက်တာနဲဝင်းစီကိုဆက်ပြီးလှည့်ပေးခြင်းပါတယ်ဆိုတော့ဒီကျွန်တော်တို့အခုဆွေးနွေးနေတဲ့ခေါင်းစဉ်ကပြူစောထီတွေအတွက်ထွက်ပေါက်ဆိုတဲ့ခေါင်းစဉ်ပေါ့လေကျွန်တော်တို့ဒီအစီအစဉ်ကိုပေးထားတဲ့ခေါင်းစဉ်ပါပဲဆိုတော့ပြူစောထီတွေအတွက်အခုအချိန်မှာထွက်ပေါက်ရှိလားရှိတယ်ဆိုရင်ရောထွက်ပေါက်ကဘာဖြစ်မလဲဒေါက်တာနေဝင်အဲ့ဒီအခြေအနေကိုဆွေးနွေးပေးပါခင်ဗျာအဲထွက်ပေါက်ကရှိပါလေဗျာတကူလေးပဲရှိတာဘာလဲဆိုတော့လက်နက်ချအလင်းဝင်မယ်အဲပြည်သူ့ထံကိုခုံလို့မယ်ပေါ့ဒီတကူပဲကျွန်တော်တို့ထွက်ပေါက်ရှိပါတယ်အဲအဲ့လိုမလုပ်ဘဲနဲ့ဒီမှာပဲထိုင်ပြီးတော့ဒီအာနာယူနေတဲ့မင်းအောင်လိုင်းပေါ့အခုဆိုတမဒတော်ဖြစ်သွားပြီပေါ့တမဒအယူယူနေတဲ့မင်းအောင်လိုင်းလောက်အောင်ပါပဲဆက်လက်ပြီးတော့ကျတော့တောင်ဝန်ထမ်းဆောင်နေမယ်ဆိုတော့ကျွန်တော်တို့ဒါစီးရပဲဆက်လက်သွားအောင်ဖြစ်ပါတယ်အဲ့တော့ကျွန်တော်ကတော့ဒီဘယ်လိုပြောပြောပေါ့ဒါလက်ကြီးမှာဒါလက်နက်ကင်နေတဲ့ပြည်သူတွေကိုပြောချင်တာထွက်ပေါက်တစ်ခုတည်းကြည့်ပါတယ်လက်နက်ချခဲ့ပါအလင်းဝင်မှာကျွန်တော်တို့ပြည်သူတွေနဲ့တော်လိုင်းအင်အားစုတွေနဲ့ပူးပေါင်းမှာဒါဆိုရင်ကျွန်တော်တို့ဘက်ကလည်းပဲဒါကျွန်တော်တို့ဒီစောင့်ရှောက်နိုင်နေမှာစောင့်ရှောက်ပါမယ်အဲလောက်ခဲ့တဲ့ပြစ်မှုတွေအတွက်ကတော့ကျွန်တော်တို့ဥတွေအတိုင်းပဲတရားစီရင်မှုကိုဒါခံကြရမှာဖြစ်ပါလေဗျ။ဒါကြောင့်မို့ထွက်ပေါက်ကတော့ကုရဲပါလက်နက်ချအလင်းဝင်ပြီးတော့ပြည်သူနဲ့ကိုလုံးပူးပေါင်းမှာဒါဟုတ်ကဲ့ကျွန်တော်ဒီမေးခွန်းကိုရေးပေါ်ပြပြိုးကြော်ကိုလည်းကျွန်တော်မေးချင်ပါတယ်ဒီရေးပေါ်ပြပြိုးကြော်အနေနဲ့ရောဒီပြူစောထီတွေအတွက်ထွက်ပေါက်ရှိရလို့မြင်လားဘလို့သုံးသက်ပါလဲခင်ဗျထွက်ပေါက်ကတော့ဟိုတခုတည်းသောနီလန်ပဲအဲ့ဒါကတော့လက်နက်ချအညာခံတဲ့နီလန်ဖြစ်ပါတယ်လက်နက်ချပါဒီဘက်ကိုလာပြီးတော့ဟိုဘောနော်ပြည်သူရင်ကုန်ကိုလာအောင်ခိုးလုံးပါဘောနော်တော်လိုင်းအင်အားစုတွေနဲ့လက်တွဲပါပေါ့အဲ့ဒီနီလန်းသာလေးရင်သူတို့အတွက်ဟိုအဓိကထွက်ပေါက်ဖြစ်နေတယ်လက်ရှိကာလမှာအားလုံးဆိုတော့ဟိုသူတို့ကလည်းလူလူလူဘောနော်လူလူလူဆက်ဆံတဲ့အတိုင်းဝိုင်းတွေဟာကျွန်တော်တို့ကထူထောင်ပေးမယ်အဲကျွန်တော်တို့တွေအနေနဲ့လည်းသူတို့ကိုယုံကြည်လို့ရအောင်ဟိုသူတို့အနေနဲ့ယုံကြည်မှုတွေရှိလာအောင်ပေါ်ဆောင်ပေးပါအဲ့တော့ဒီဘက်ကိုပေါ့နော်ဒီကျွန်တော်တို့တော်လိုင်းဘက်ကိုဒီတော်လိုင်းအင်အားစုတွေဘက်ကိုလက်နက်ချအညံခံမှာအလင်းဝင်ပေးပါပြီးလို့ရှိရင်ကျွန်တော်တို့ဒီဘက်မှာလာရောက်ပြီးတော့ပြည်သူရင်ကုန်ခိုလုံလဲပါအဲ့ဒါသာလျင်သူတို့အတွက်အဓိကထွက်ပေါက်ဖြစ်နေပါလေဗျဟုတ်ကဲ့ဟုတ်ကဲ့ပါ
မီစီမာကနှစ်ပတ်တစ်ကြိမ်ထုတ်လွှင့်ပေးနေတဲ့ချစ်တော်အညာမြေအစီအစဉ်ရဲ့ကျူစောထီတွေအတွက်ထွက်ပေါက်ဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးချက်ကိုနားဆင်နေကြတာဖြစ်ပါတယ်ဆိုတော့ဒီတစ်ခေါက်ကျွန်တော်ဒီအလှည့်ပေးတဲ့မေးခွန်းပြီးရင်တော့ကျွန်တော်ဒီစီစဉ်ကိုအချိန်ကလည်းအနည်းငယ်လစ်နေပြီဖြစ်တဲ့အတွက်အဆုံးသက်လိုက်ချင်ပါတယ်ကျွန်တော်ဆ iam တော်မေထားနဲ့ပဲအဲဆ iam တော်မေထားကိုအလှည့်ပေးချင်ပါတယ်ဆ iam ဆိုတော့ဒီကျွန်တော်တို့ဆွေးနွေးနေတဲ့ဒီအစီအစဉ်နဲ့ပတ်သက်ပြီးတော့ဆ iam ဗမာများဖြစ်ဆွဲအဲထပ်ပြီးတော့ပေါ်တယ်ဒီပြူစောထီတွေနဲ့ပတ်သက်ပြီးတော့ဖြစ်ဆွဲအကြံပြုချက်တွေဗမာများတိုက်တွန်းချက်တွေရှိပါလေခင်ဗျโอเคရှင်ဆရာကျမတို့ကဒီပြည်စိုးစိုးရည်နဲ့ပတ်သက်ပြီးတော့ဗာမျက်ဖြစ်ဆက်ခြင်းလဲဆိုတော့သူတို့တွေကခုရှေ့ကဆရာတို့ပြောထားတဲ့အတိုင်းပါပဲเนาะပြည်သူအင်အားစုတွေနဲ့ဟိုပြည်သူအင်အားစုတွေဘိုးဘက်ကိုလမ်းတက်ချအငဲခံပြီးတော့ပြည်သူတွေရဲ့ရင်ဝင်ကိုခိုးလုံมาပေါ့เนาะအဲ့အဲ့ထွက်ပေါက်ကတော့အဲ့တကူလေးပါပဲပေါ့เนาะဆရာကျမအကြံပြုချင်တာကတော့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ဒေါက်တာနေဝင်းကိုဆက်ပြီးကျွန်တော်မေးချင်တာကဒီပြူစောထီတွေကဟိုရက်တီချက်ပြောင်းသိမ့်ပြီလားပေါ့လေဆိုတော့ရက်တီချက်ပြောင်းသိမ့်ပြီပြောင်းသိမ့်ပြီတကယ်တော့ပြောင်းသိမ့်ပြီဆိုရင်ဘာကြောင့်ပြောင်းသိမ့်တာလဲဒေါက်တာနေဝင်းအဲ့ဒီဟာကိုကျွန်တော်နည်းနည်းဖြည့်ဆွဲဆွေးနွေးပေးပါဟုတ်ကဲ့ပါအဲရက်တီချက်ပြောင်းသိမ့်ပါကြီးဟုတ်တော့ပြောင်းသိမ့်ပြီဆိုတော့နံပါတ်1သူလုံးနေတဲ့လုံးရက်ဒီဒါစစ်ကောင်စီရဲ့ဝါရာမှိုင်းနေအောင်မှာပဲလုံးနေရတာဖြစ်ပါတယ်မှန်ကန်တဲ့လမ်းစဉ်မဟုတ်ပါဘူးအဲ့တော့မှန်ကန်တဲ့လမ်းစဉ်မဟုတ်ဘူးဆိုတာကသူတို့ရဲ့လောက်မှာဒီဘာလို့ဆိုတော့ကျွန်တော်ဤသူထောက်ခံမှုမရှိပါဘူးအဲ့တော့ထွက်လာတဲ့ဒီပြည်တော်ဒီတယောက်ပေါ့စစ်ဘိုလ်တယောက်ကိုကျွန်တော်ပြောဥပါတယ်မင်းနဲ့ကိုကငါတို့ PDF တယောက်နဲ့ဤသူကြားမှာတော့ရင်ဘဒုကိုအောင်တပြေဆက်မယ်လို့မင်းထင်တော့လို့ကျွန်တော်မေးဥပါတယ်အဲ့ဒီကမှာသူတို့ကိုယ်တိုင်လည်းဖြေပါတယ်အော်အကိုတို့ PDF ကိုပဲအောင်တပြေဆက်မှာပေါ့တဲ့နော်အဲ့ဒါတော့ကျွန်တော်တို့ကအောင်တပြေဆက်မဲ့ PDF အောင်တပြေဆက်မဲ့ဤသူချက်သားရဲဘော်တွေအောင်မှာပဲဒါလင်းဝင်နေကြပါအော်သူတို့အတွက်ကတော့ကျွန်တော်ပြောလို့ခိုင်ချက်အမှဝါရာအမှားတွေနဲ့အဲအောက်မှာမနေကြပါနဲ့မနေကြဘဲနဲ့ကျွန်တော်တို့ဒီကျွန်တော်တို့စကောဒီအာနာရှင်မင်းအွန်လိုင်းကိုအပြုတ်တိုက်ပါမယ်အဲ့တော့ဒီပြူစောရီတွေဆိုတာလဲကျွန်တော်တို့ပလဲထဲမှာနေတယ်ပလဲသူပလဲသားเนาะတန်တဲ့နယ်မှာလဲနယ်သူနယ်သားတွေဖြစ်တဲ့အတွက်နယ်သူနယ်သားချင်းချင်းကျွန်တော်တို့ဆွေမခင်းကြပါဘူးမဖြစ်မနေခင်းရမယ်ဆိုလဲကျွန်တော်တို့အပြတ်ခင်းပါမယ်တို့တော့ဆွေမခင်းကြပါဘူးဒါအတွက်ကျွန်တော်တို့ဘာပြောချင်တာဆိုတော့ဟိုတက်ဆိုင်ရပြူစောထီးတွေပေါ့နော်ပြူစောထီးတွေအားလုံးဝါရာမိုင်းနေမမိပဲနဲ့အာနာယူတမတာယူမင်းအောင်လိုင်းလောက်ကနေအ мян ထွက်ခဲ့ပါအ мян ထွက်ပြီးတော့ကျွန်တော်တို့နဲ့ပူပေါင်းမှဆောင်ရွက်ပါဒါဆိုရင်ကျွန်တော်တို့အ мян အသုံးတော်လိုင်းယူလဲပြီးနိုင်ပါလိမ့်မယ်ဟုတ်ဟုတ်ကဲ့ကျွန်တော်ရေဘော်ပြပြိုးကြော်ကိုဆက်ပြီးအလှည့်ပေးခြင်းပါတယ်ရေဘော်ပြပြိုးကြော်အနေနဲ့ရောကျွန်တော်တို့ဒီနေ့ဆွေးနွေးနေတဲ့အကြောင်းအရာနဲ့ဆက်ဆက်ပြီးတော့မှကျွန်တော်မမေးဖြစ်တဲ့အကြောင်းအရာတစ်ခုခုဖြစ်ဆက်ဆွေးနွေးဖို့ရှိအောင်မလားခင်ဗျာအဓိကတော့ဟိုပြူစောထီးတွေနဲ့ပတ်သက်လို့ကဘလို့ဖြစ်ပေါ်လာလဲဆိုတော့သူတို့ကလည်းသူတို့ရက်ရော်သူတို့ကောက်ွက်မယ်ဆိုတဲ့ပုံစံမျိုးနဲ့တစ်ဖက်ကစစ်တပ်ကဒီဝါရာမိုင်းထည့်ထားတာပေါ့ပြူစောထီးတွေကိုစစ်တပ်ကဟိုငါတို့ကနောက်ကနေကြောထောက်နောက်ခံပေးမယ်ကြောထောက်နောက်ခံပေးမယ်ဆိုပြီးတော့စစ်တပ်ကအဲဝါရာမိုင်းထည့်ထားတယ်ဒါပေမဲ့ကျွန်တော်လက်တွေ့မြေပြင်မှာကြားနေသမျှတချို့ပြူစောထီးတွေဆိုရင်လက်နက်ကိုစစ်တပ်ကကောင်းကောင်းကန်းချမပေးလို့သူတို့ကိုယ်တိုင်တောင်မှလက်နက်ကိုကိုယ်ပိုင်အနေနဲ့ဝယ်နေကြတဲ့ပြဿနာရှိတယ်အဓိကကတော့သူတို့ရက်ရွာကိုသူတို့ကာကွယ်မယ်ဆိုတဲ့စိတ်ကိုတော့သူတို့ကိုစစ်တပ်ကမင်းတို့ရက်ရွာကိုမင်းတို့ကာကွယ်ရမယ်ဆိုတဲ့စိတ်ကိုတော့စစ်တပ်ကထည့်ပေးထားတာတော့ဖြစ်တယ်။ဒါပေမဲ့နောက်မှကြောထောက်နောက်ခံရလို့တကယ်မရှိကြဘူး။စစ်တပ်ကကျွန်တော်တို့ဝင်ပြီးတော့ပြစောထီးချေးရွာတရွာကိုကျွန်တော်တို့ဝင်ရောက်စီးနှင်းပြီးတိုက်ခိုက်ပြီးဟေ့ဆိုပါတော့စစ်တပ်ကဘယ်တော့မှစစ်ကူမလာဘူးဗျ။အချိန်မီစစ်ကူမလာဘူး။ကျွန်တော်တို့ပြန်လဲထွက်ခွာသွားပြီးကျွန်တော်တို့နေမရှင်လေးလောက်သွားပြီးပြန်လဲပြီးတော့ကျွန်တော်တို့ဆုတ်သွားပြီးဆိုတဲ့အချိန်နောက်မှသာလေစစ်တပ်ကဟိုစကူတွေကရောက်လာခြင်းဖြစ်တယ်ကျွန်တော်ကြားတယ်ဟိုပြီးခဲ့တဲ့ဂျပန်ကတိုက်ပွဲတွေမှာဆိုရင်သူတို့နောက်ကလာတဲ့စကူတွေကနေရာတစ်ခုမှာဝင်ပြီးတော့ပုံအောင်နေတယ်လို့ကျွန်တော်ကြားအဲ့လိုပုံစံမျိုးတွေနဲ့သူတို့ဒီပေါ့နော်ပြူစောထီးတွေတကယ်ရှင်တန်အောင်ပါလားပေါ့နော်သူတို့ကြောတော့နောက်ခံစစ်တပ်ကလည်းသူတို့အဖက်ဖက်မှာပြူလဲနေတယ်စစ်တပ်ကအဲနိုင်ငံရေးအရာကောစစ်ရေးအရာကောပြူလဲနေပြီဖြစ်တယ်သူတို့ကိုပေါ့နော်ဒီဒေသထဲမှာဒီဒေတာထဲမှာလန်ဒတ်ကင်ပြီးတော့သူတို့လူမိုက်ဆက်သွင်းနေခြင်းပဲဖြစ်တယ်သူတို့ရက်ရွာကိုအမှန်တကယ်သူတို့ကိုကာကွယ်ခိုင်းထားတာမဟုတ်ဘူးသူတို့ရှေ့ရအသေးခံခိုင်းနေတာဖြစ်တယ်အဲ့တော့ကျွန်တော်တို့ဏဂုံးချုပ်အဖင်ပြောချင်တာကတော့အဲ့လိုအချက်လက်တွေရှိနေတဲ့အခါမှာဘာဖြစ်လို့စစ်ကောင်စီဘက်ကိုယက်တီနေမလဲပြည်သူဘက်ကိုလာပြီးတော့ယက်တီလဲကြပါလို့ကျွန်တော်ဖိတ်ခေါ်ရင်းနဲ့ကျွန်တော်ဏဂုံးချုပ်အပ်ပါတယ်ဗျဟုတ်ကဲ့မီစီမာရဲ့ချစ်တော်အညာမြေအစီအစဉ်မှာပါဝင်ဆွေးနွေးကြတဲ့ရေဘော်ပြပြိုးကျော်ဒေါက်တာနန်းဝင်းဆ iam တော်မေထားမီစီမာကကျေးဇူးအထူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်
မီဇီမာရဲ့ချစ်တော်အညာမြေအစီအစဉ်ကိုကြည့်ရှုနားဆင်နေခဲ့ကြရတာဖြစ်ပါတယ်။လိုင်းမကောင်းတဲ့ဂျားတွေကစောင့်မျှော်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တွေအားလုံးကိုလည်းကျေးဇူးအထူးတင်ပါတယ်။ဒီစီဇန်ကိုကျွန်တော်တို့အပတ်စဉ်နှစ်ပတ်တစ်ကြိမ်ထုတ်လွှင့်တင်ဆက်ပေးနေတာဖြစ်ပါတယ်။အညာသူအညာသားတွေနဲ့တကွာမြန်မာနိုင်ငံသူနိုင်ငံသားတွေအားလုံးဘေးအန္တရာယ်ပေါင်းကင်းဝေးနိုင်ကြပါစေ။အထူးသဖြင့်ဆရာနာရှင်ကက်ဘေးကနေကင်းဝေးနိုင်ကြပါစေ။ဒီအစီအစဉ်နဲ့ပတ်သက်ပြီးတော့ပရိသတ်တွေရဲ့ဝေဖန်အကြံပြုချက်တွေကိုလည်းကြိုဆိုပါတယ်။အလုံးဘေးအန္တရာယ်ကင်းဝေးကြပါစေ။နောက်အစီအစဉ်မှာပြန်ဆုံပါမယ်။ကျွန်တော်နောက်ပါခင်ဗျာ။